2029ခုနှစ်မှာလည်းမက်ဆီနဲ့သူအသက်ရှင်နေပြိုင်နှုတ်ပတ်တော်များကိုဒီကွာချမှတ်ဖို့ရန်ဖိတ်ခေါ်ပါရရှင်အလုံးမဲ့မင်္ဂလာပါဖခင်ဂျေဇရကြောင့်စက်တင်ဘာလထဲကိုရောက်ရှိလာပါပြီစက်တင်ဘာလထဲမှာမျိုးလင့်ချင်တဲ့သက်ဆိုင်တဲ့နှုတ်ပတ်တော်များချမှတ်နေကြတာသုံးပတ်မြောက်ကိုရောက်ရှိလာပြီဖြစ်ပါတယ်အားလုံးပဲခွန်အားရရှိမလို့ယုံကြည်မျှော်လင့်ပါတယ်ကျမနဲ့တူကွာအပတ်တိုင်းနှုတ်ပတ်တော်ချမှတ်တော်သူများအတွက်မြတ်တလက်ဆောင်ပေးမယ့်အစီအစဉ်လေးလည်းဒီနှစ်ကုန်ထဲမှာရှိမှာဖြစ်ပါတယ်ဒါကြောင့်မလို့နှုတ်ပတ်တော်များချမှတ်တယ်ဆိုလို့ရှိရင်စာရေးသားပို့ပေးပါဗီဒီယိုဖိုင်တွေရှိလို့ရှိရင်လည်းပို့ပေးဖို့ရန်အတွက်ဒီနေရာကနေတောင်းဆိုချင်ပါတယ်ကျမတို့ဒီတပတ်အတွက်ရွေးချယ်ထားနှုတ်ပတ်တော်ကတော့52ခုမြောက်သောစာလံအပိုင်းကအရှင်သာရဖေယကိုရောဒီအကျွန်ုပ်မြုံတင်ရာဖြစ်တော်မူ၏အကျွန်ုပ်ငယ်တော်ရွယ်မှစ၍အကျွန်ုပ်ကိုးစားရာဖြစ်တော်မူ၏အမေဒီနှုတ်ပတ်တော်ကိုကျမစင်ချင်ရင်နဲ့ဆလံစရာကြီးကဘာပြောထားလဲဆိုတဲ့ကမှာသာရဖေယကတဲ့သူရဲ့မျော်လင့်ရာဖြစ်တယ်တဲ့သူငငယ်တော့ Greg ကလည်းသာရဖေယကိုမျော်လင့်နေစေမျော်လင့်ခဲ့တယ်အခုသူအသက်ရှင်ဒီချိန်အသက်အရွယ်ရောက်တဲ့အခါမှာလည်းဖခင်ကိုမျှော်လင့်နေစေပဲဖြစ်တယ်ဆိုပြီးမှရေးထားတဲ့နှုတ်ပတ်တော်ဖြစ်ပါတယ်။ဒီအခါကိုကျမဆင်ခြင်တဲ့အခါမှာကျမရဲ့တန်မာလည်းတကယ်ပဲခွန်အားရရှိတာဖြစ်ပါတယ်။ကျမတို့ရဲ့တာထဲမှာဖခင်ကိုပဲမျှော်လင့်ဖို့ရန်အတွက်တွင်တင်ထားတာကိုကျမတို့တို့ရမှာဖြစ်ပါတယ်။ဒါကြောင့်ဖခင်ကိုပဲမျှော်လင့်ကြရအောင်။ကျမတို့ရဲ့တာထဲမှာကိုယ့်ရဲ့သားသမီးတွေရှိတယ်ဆိုလို့ရှိရင်ကိုယ့်ရဲ့တူတူမတွေရှိတယ်ဆိုလို့ရှိရင်ကိုယ့်ဝိညာဉ်သားသမီးတွေရှိတယ်ဆိုလို့ရှိရင်လည်းစစ်မှန်တဲ့ဖခင်ပေါ်မှာပဲမျှော်လင့်ခြင်းရှိဖို့ရန်အတွက်တွင်တင်ကြရအောင်။အာမင်။ဒါမှတလင်တွေဘဝအသက်ကြီးလာတဲ့အခါမှာအဲ့မျှော်လင့်ခြင်းအားဖြင့်ဖခင်ရဲ့အမှုတော်မြတ်ထဲမှာလှုပ်ဆောင်နိုင်မယ်ခွန်အားရှိလာမှာဖြစ်ပါတယ်။ဒီမျှော်လင့်ခြင်းအတိုင်းပဲဖခင်ကိုအိုးစားပြီးတော့မှအသက်ရှင်ဖို့ရန်ခွန်အားပေးခြင်းပါတယ်။အာမင်။နှုတ်ပတ်တော်ကိုနောက်ခါလောက်တူတူကတင်လည်းရေဆုံးကြရအောင်။ခနစက်တခုမြောက်တော်ဆာလံအပိုင်ငယ်မှာအရှင်သာရဖေယကိုရောဒီအကျွန်ုပ်မျှော်လင့်ရာဖြစ်တော်မူ၏အကျွန်ုပ်ငယ်တော်အရွယ်မှာစ၍အကျွန်ုပ်ကိုးစားရာဖြစ်တော်မူ၏အာမင်ဆာလံဆရာပြောတကယ်လို့ပင်လင်ကျွန်တော်ငယ်စဉ်ကတည်းကဖေယကိုမျှော်လင့်ကြရအောင်ဖေယကိုကိုးစားကြရအောင်ကျွန်တော်အခုယူအသက်ကြီးလာတဲ့အခါမှာပင်လင်လဲသာရဖေယကိုမျှော်လင့်ခြင်းကိုးစားခြင်းပြတော်မှာမပြောက်ဖို့ရန်အတွက်ဒီနှုတ်ပတ်တော်အဖြစ်ခွန်အားပေးခြင်းပါတယ်အရောက်စဉ်ကိုဖျားရှင်ကောင်းရင်ပေးပါစေနောက်တစ်ပတ်မှာပြန်လည်ဆုံတွေ့ကြရအောင်Thank you.